Ladies and gentlemen, Gang Sangha, my name is Juan Fogulu and I'm from Xandidu Gota. Break stream on the yam, I'll continue the line at dinner. Okay, well done. I'll continue the yam, I'll be on the yam. Okay, I'm sure I'll go to the yam, break or stream on the cool on your champion, be over me, no? And I'll break up a little low less, or gentlemen, I'll own Pierre Messi, so you're Malaga, Yves, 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 ဒီမှာကြီးပြလိုက်မှာကျွန်တော်အလုပ်တစ်ခုလုပ်ခိုင်းမယ်အကေမှာတော့ဒေါ်လာဆိုင်နန်းကိုကျွန်တော်က0ထားလိုက်မယ်ဟုတ်ပြီနော်0လို့အဆိုင်လုပ်လိုက်မယ်ပြီးရင်ကျွန်တော် y 1 ဆိုပြီးတော့ဘာတမ်းဘူးအကူထုံမှာလဲနန်းကိုဖြည့်ထုံမယ်ပြီးရင်လိုင်းဘရိတ်ခံလိုက်မယ်နော်အဲ့တော့ဘာလို့စစ်စစ်မှလဲကျွန်တော်က၎င်းဒီဂိမ်းဖြစ်တဲ့နန်းတမ်းဘူးဟာ10အောက်ငင်းနေတူကြီးလို့နော်အဲ့ဒါဆိုရင်အဖြည့်ထုံသွားမယ်ပြီးရင်ကျွန်တော်ကဒီတိုင်းဖြည့်ထုံ10အောက်ကိုဒီတိုင်းဖြည့်ထုံလိုက်မယ်ဆိုငယ်လို့မပြီးတော့ကြီးလိုက်မယ်ဆိုပြီးတော့ဘရောင်ဇာပြတ်တော့မယ်ကျွန်တ
ဲ10ယောက်ငွေတွေအလုံးလို့ပြန်စားဖြစ်ကျွန်တော်ကအလုံးလို့မပြီးတော့ဒီမှာကျွန်တော် increment လေးတော့ထားပြီးလိုက်အောင်တစ်စီတိုးမယ်လို့မတိုးဘူးဆိုရင်တော့0ပွားပဲပြန်ပြန်စားအောင်တော့ပြန်နာတက်မယ်နော်အခုကျွန်တော်ကလာပြီးတော့ဒီမှာလာ run မယ်ဆိုရင် pn တစ်ချက်လောက်လိုက်ဒီမှာလာ value now x0 value now 1ဆိုပြီး9 ठी သွားတယ်ဘာကြောင့်လဲ10ယောက်ငွေလို့ပြောထားလို့10နဲ့ညီရလို့ပြောရင်တော့ဒီမှာလာပြီးတော့10နဲ့ညီရ ठी သွားလိမ့်မယ်နော် okay အခုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ break in လုပ်တော့မယ်အကယ်၍များ iron nan ကတစ်စီတိုးရမှာမလား၎င်းတစ်စီတိုးရတဲ့ nan တန်ဖိုးက double equal 5 9နဲ့ညီခဲ့ဆိုရင်တော့ကျွန်တော်တို့က program ကိုဘာလုပ်မလဲ break in လုပ်ပြတော့မယ် break break လို့ဆက်အလုံးမလုပ်တော့တော့ program ကိုရက်ပြတော့မညီသေးတွေကျွန်တော်ကဘာလုပ်လို့မလဲမညီသေးတွေ9နဲ့မညီသေးတွေအာသူ့အဖြေထုတ်မယ်တစ်ပေါင်းထည့်မယ်အဲ့တော့ refresh လုပ်လိုက်ရင်9လဲရောက်လဲရောကန်သွားပါတယ် break in ဖြစ်သွားတယ်9နဲ့ညီသွားဆို break in ဖြစ်ပြီအဲ့တော့0 1 2 3 4 ठी အဖြေထုတ်ပြီးရယ်နော်အဲ့ဒီချိန်ကျတော့9ဖြစ်သွားပြီဆိုတော့တကယ်ဆိုအဲ့9ကလည်းအဖြေထုတ်ပြီးရမှာကျွန်တော်ကဒီမှာအဖြေမထုတ်တော့လို့နော်အဖြေထုတ်ချင်ရင်ဒီမှာ break in မလုပ်ခင်အဖြေတစ်ခေါက်ထုတ်ပြီးပေါ့ value now x ဆိုပြီးတော့ sign name ဆိုပြီးတော့အောက်မှာကျွန်တော် if statement မှန်သွားတော့ဒါကိုပဲအလုပ်လုပ်သွားမှာဟုတ်တယ်မလားဒီအောက်ပဲလှုပ်လို့ရဒီအောက်ကိုအလုံးလုံးတော့အဖြေမထုတ်ဘူးဖြစ်တာလေနော်ဒီမှာ9နဲ့ညင်အဖြေထုတ်ဆိုမှာ9နဲ့ညနော်ပြီးလဲပြီးသွားကြအောင်ဘာလုပ်လဲပရိုဂရမ်ရက်လိုက်တော့ကိုလူလို့ပြောလိုက်တယ်ရက်လိုက်တော့ဆိုတော့ဘာဖြစ်လဲဆက်အလုံးလုံးခွင့်ရှိလားမရှိတော့ဘူး breaking ဖြစ်သွားတယ်ဘယ်ကနေထော်သွားလဲ for လို့ရဲ့ curly bracket အဖွင့် while လို့ရဲ့ curly bracket အဖွင့်ပေးကနေထော်သွားလိုက်တယ်နော်အားမို့လဲကျွန်တော်က9နဲ့ညီတဲ့အချိန်မှာတန်ဖို့၎င်းတန်ဖို့အဖြေထုတ်ထုတ်ပြီးသွားရင်ကျွန်တော်ဘာလုပ်ခိုင်းအောင်လဲသူ C1DI and we continue ဆက်အလုံးလုံးပါဆိုတဲ့ computer တွေသူဒါဆိုရင်တော့ကျွန်တော်ဘာဖြစ်သွားမလဲဆက်ပြီးတော့အလုံးလုံးနေမယ်ငါလည်းအပြည့်နာပါရှိလဲဆိုတော့ဆက်အလုံးလုံးပါမှာကျွန်တော်ဘာပြောထားလဲဆိုတော့တစ်မတူဘူးမှာ program ပြတ်တော့မယ်အမားပါနေတယ်ကျွန်တော်တို့ကြည့်လိုက်ငါအောင်ငယ်အကဲနန်းက5နဲ့ညီခဲ့တယ်ဆိုရင်ကျွန်တော်တို့က continue ဆက်အလုံးလုံးပါဘာပါလုံးမလဲ cross sign nan ကို plus plus ဆိုပြီးတစ်ပေါင်းထည့်အောင်မယ်အော် 5 နဲ့ညီခဲ့ရင်ဘာမှမလုပ်ခဲနဲ့ကျွန်တော်ကပြန်သွားတော့ဒီမှာ5ဖြစ်နေတယ်5နဲ့ညီနေတဲ့အတွက်ကြောင့်နောက်တစ်ချိန်ဒီအရောပဲအလုပ်ပြန်လုပ်တယ်အဘာမှတစ်ပေါင်းမထည့်တဲ့အတွက်ကြောင့်5ပဲပြန်ဖြစ်နေပြန်အောင်အဲ5နဲ့ less than 5အောင်ငယ်တယ်5နဲ့ညီတယ်ပြန်ဖြစ်နေပြန်အောင်အဲဒီမှာ1 2 2လောက်ကျွန်တော်အစောမှမတိုးခဲ့လို့နော် nan plus plus ဆိုပြီးတော့မှ refresh လုပ်လိုက်ရင်ဟုတ် refresh လုပ်တာမဟုတ်ဒီကနေ lan run လာရင်ဒီတိုင်းပြလိုက်မယ်တန်အထိနေနော်အဲ့တော့ continue ဆိုဆက်ပြီးအလုပ်လုပ်ခိုင်းတာ BIEK break ဆိုမင်းရက်လိုက်တော့ကုန်လို့လေနော်အဲ့ဒါပြောရနော် refresh လုပ်လိုက်တော့မင်းရက်လိုက်တော့ဆိုတော့5လဲညီရော nan တန်ဖို့က5နဲ့ညီလဲညီရောရက်သွားတယ်နော်အဲ့တော့ဒီငန်းသားတွေတော့ပဲမိတ်ဆွေတို့ break ရ continue statement ကိုကောင်းကောင်းကျွမ်းကျင်အောင်လုပ်ပါသူများပြောရင်ဘာမှမတီးဘူးဘယ်နဲ့မဖြစ်ဖ ೇನೆ ချွတ်နေလေကောင်းလေပဲကျေးဇူးများတင်ပါတယ် wifi ကိုလာပါ sanicora.org ပါ